အမ်လို့ပြင်ကောင်းလဲအလီယာမင်္ဂလာဆောင်တော့ကိုကလည်းမင်္ဂလာဆောင်ညွန်ရတယ်ပေါ့နော်အဲ့ဒီငါငါဒီလိုဝတ်မဲ့ဒီလိုမင်းသားကိုရှာမဲ့ဆိုတဲ့အချိန်မှာ तू ကလုံးဝကို့အစဉ်ဖြစ်နေတော့ကိုရဲ့အန်နဲ့ကောင်းလေးကိုကောင်းလေးဆွေးရဲ့လေတော့ तू အစဉ်ကို့အစဉ်ပေါ့အဲ့လိုသူအစဉ်ကို့အစဉ်ဟောချက်ရင်တော့လည်းကြိုက်တာကိုရဲ့တိုက်တို့ဒီကိုကြီးတို့အရန်ကြိုက်တယ်ကွာသူတို့ရဲ့အစဉ်အဲ့လိုမျိုးအမွှေးတွေဒီမြခုံကောင်းကောင်းနဲ့အဲ့လိုမျိုးယောက်ျားပုံစံမျိုးကြိုက်သဘောကြိုက်ပေါ့နော်ချက်တင်းကသူစားလိုက်ပြန်ပြီဆိုပြီးတော့အဲ့လိုပြောတယ်သိရမလားလှည့်ကြည့်ပြီးတော့မှပြန်တွဲခေါ်ပေးရတဲ့အတွက်ကျွန်တော်အရန်ပြန်တွဲခေါ်ရတယ်ကိုကမင်းကိုမောက်ကြည့်ခဲ့ရတော့သူနှုတ်ကအတီယူလိုက်တာလားမသိဘူးဗျာညာအဲ့လိုမျိုးကြည့်ကိုကသဘောကြိုက်ပေါ့နော်ကြည့်နေတာဘာဖြစ်နည်းနည်းပါကွာအချင်းခံရတော့လည်းနည်းလာကွယ်အစဉ်လေးပဲပေါ့နော်อ่าดีไอเดียก็ นี่พี่ตัวซ่าล่ะป่ะชิมปะไล่ป่ะเนาะชิรีชิรีอ่ะว่าเลยอินเดียยุคเนี่ยជីเลยជីတော့อาลีอาก็มิงลาส่งมาพี่ชิรีอ่ะไอดอลป่ะเนาะตัวมิงลาส่งมาแล้วตู้มิงลาส่งไว้ส่งជីတော့งาแล้วไอ้วิชชินไล่ตาဆိုပြီးတော့ဖြစ်တဲ့ချိန်မှာชิอ่ะยังสักก็ไอ้สักก็ยังជីอ่ะជីတော့အကုန်လုံးကြိုက်เลยကြိုက်တော့ तू อ่ะมิงลาส่งတယ်มิงลาส่งတော့งาလိုရိုက်ជីมั้ยဆိုပြီးတော့ဖြစ်တဲ့ချိန်မှာသူเนี่ยလည်းခင်းနေပြီဆိုတော့လေကိုကြီးတို့ရိုက်မယ်လို့အဲ့ချီရိုက်ချင်နေပေါ့နော်အဲ့လိုသူနဲ့လည်းသူကလည်းလုံးဝအဲ့လိုမျိုးရုပ်ရှိရုပ်ကလုံးဝ quality ထွက်မှာဆိုတော့ကိုကတည်နေကို့အစဉ်ဖြစ်နေတော့ကိုရဲ့အန်နဲ့ကောင်းလေးကိုကောင်းလေးဆွေးရဲ့လေတော့သူ့အစဉ်ကို့အစဉ်ပေါ့အဲ့လိုသူ့အစဉ်ကို့အစဉ်ဟုတ်ကဲ့အဲ့တော့အပေါ်ကဘယ်လိုဖြစ်သွားလဲပေါ့နော်ခန္ဓာရပ်ပြောပြီးဒီဟာလေးရိုက်တဲ့အချိန်မှာပေါ့နော်ဒါ cherry အနေနဲ့အားဖြင့်သူ့ပုံလေးကိုကျွန်တော်ဝင်ကြည့်ကြည့်တဲ့အချိန်မှာအဲဒီလိုမျိုးပုံလေးသူ့မှာမရှိသေးဘူးပေါ့နော်ဆိုတော့ဒီဟာ तू ကလည်းဒီတစ်ခုရှိရသူ့ကိုကျွန်တော်လေးစားတာတစ်ခုကသူက creation တအားကောင်းတယ်ချေရလေဆိုတော့သူအသက်ငယ်ပေါ့နော်ပြီးတော့တော်တယ်ပေါ့နော်ဒီခါကျဘယ်လိုပြောနာမည်ကြီးလာတယ်ဆိုတာကလည်းဒါသူ့ရဲ့ဘယ်လိုပြောရမလဲဆိုတော့ဒီ strategy ရန်ကောင်းတဲ့ပုံမှာသူနာမည်ကြီးလာတယ်ဆိုတော့ကျွန်တော်ကယုံကြည်တယ်ပေါ့နော်သူ့မှာ background ဘာမှအများကြီးမရှိဘဲနဲ့ तू ကသူစူးစားပြီးတော့မှ तू ကဒါနာမည်ကြီးအောင် तू ကနည်းနည်းပြီးတော့လုပ်ခဲ့တာပေါ့နော်ဆိုတော့အဲ့တော့ तू ကဒီလိုမျိုးရိုက်မယ်ဆိုတဲ့အချိန်မှာသူ့မှာတစ်ခုခုတော့ရှိမှာပဲပေါ့နော်ကျွန်တော်ကသိတယ်အဲ့နေထင်းတဲ့အတိုင်းပဲပေါ့နော်အဲ့ဒီကိစ္စရိုက်ပြီးသွားတဲ့အချိန်မှာဒီပုံလေးကြီးကတအားပြန်ပြီးတော့မှနာမည်နည်းနည်းရသွားတယ်လို့ပြောလို့ရပါဘို့ဟုတ်အဲ့တော့ဒီပုံမှန်တိုင်းမရှိဘူးအိန္ဒိယလူတွေကပုံမတူပါဘူးပေါ့ဟုတ်ကဲ့ဟုတ်အဲ့ဒါပေမဲ့အဲ့လိုမျိုးလေးရိုက်တဲ့အချိန်မှာတော်တော်လေးတူရပုံစံရောအမြင်လေးပေါ့ဘယ်လိုလေးရှိတယ်တူရဲဆိုတာကကျတော့ तू ကအဓိကကဘယ်လိုပြောရမလဲဆိုတော့မျက်ခုံးလေးကြီးကောင်းတယ်ပေါ့နော်ဆိုတော့ကောင်းတဲ့အချိန်မှာနည်းနည်းပတ်ပါလေး तू ကပံပိုးလိုက်တာနဲ့အဆင်ပြေသွားတယ်သူရဲ့ရုပ်ကကျတော့ပြင်လို့စင်လို့ကောင်းနေတယ်မှာပါတယ်ပေါ့နော်ဥပမာပါတော့ဟိုဟာအိန္ဒိယမှမဟုတ်ဘူးပေါ့နော်တခြားနိုင်ငံ character တွေနဲ့ပတ်သက်ပြီးတော့လေ तू ပြင်ဆင်ပြီးရိုက်မယ်ဆိုလို့ရှိရင်လေ तू ကအဆင်ပြေနေတယ်မှာပါတယ်ခင်ဗျာဟုတ်ရုပ်ပြောင်းရုပ်ရယ်အဲရရတယ်ပေါ့နော်အခန်းကောင်းတယ်မျက်လုံးအခန်းမျက်နှာအခန်းကောင်းတဲ့ခါကျတော့လေချီရီကတော့အဓိကတော့အဲ့ make up ဆရာပေါ့နော်အာ artist ဟိုကနန်းရည်တွေဝင်လဲကြအောင်ပေါ့အဓိက तू ကရည်ရည်ကလည်းရမ်းတော်တယ် make up လင်းကချီရီကဆို तू ကကောင်းကောင်းသိတယ်ဘလို့ပြင်ဘလို့ထွက်မယ်ဆိုတာအဓိကရည်ရည်ကြောင်လဲပါတယ်နောက်တစ်ခုကဝိဇ္ဇာကဒါ sponsor ပေးတယ်နော်အမတွေပြောပြလိုက်ပါဦးနေ sponsor ပေးတာပေါ့နော်အဒီဟာနဲ့ပတ်သက်ပြီးတော့မှအဲ့ဟာတငယ်ချင်းမိသားစုပါပဲသူတို့ကစိုင်အကြီးဖွင့်ထားတယ်ပေါ့ဆိုတော့နေနှစ်ယောက်ကနေသွားရွေးချယ်ကြိုက်တဲ့ဟာတွေပေါ့လေဟုတ်အဲ့ကနေမှသူတို့တွေရဲ့ပံ့ပိုးမှုကြောင့်လည်းပါတယ်ပေါ့နော်ဒါပေမဲ့အဲ့ပုံထွက်တဲ့အချိန်မှာကိုသိရမလားဟာဘယ်လိုပြောမလဲမိဖုရားတယောက်လိုမျိုးခံစားရတယ်သိရမလားတကယ်ဟိုဘယ်လိုပြောချေကဇက်ကရန်ကြီးရဲ့ခါကြော်လေအဲ့လိုမျိုးအဲ့ဘက်ကိုမင်းသားရဲ့ဆိုရင်လည်းအဲ့ဒါပိုကြိုက်တယ်ပေါ့နော်အိန္ဒိယตัวตัวตาใจจ้ะตัวเราปูเราไม่จีดิไอ้เหล่านี้มูตัวเราเราไม่จีอกจีเลยดิไอ้เหล่านี้สุดแล้วคาจ้ะแล้วอาลียามิงลาซองเนาะกูก็เลยมิงลาซองญินว่าเลยป่ะเนาะไอ้เฉยงาดิโลวิ่มแม้ดิโลมินทาโหช่ามั้ยซวยเฉยมา तू อ่ะลงว่า तू เนี่ยกั่วติเว้ยสุดแล้วคาจ้ะอกอึนเพลเนี่ยกูอ่ะมงจุยอ่ะแล้วสุดแล้วมาย้ายผู่ว่าอ่ะป่ะเนาะだแม้เลยปริตติเนี่ยตลอดเลวตบอจ่าได้แต่ป่ะเนาะจุริก็เจซุไปป่ะเลยเจซุหมายถึงมาให้จังอารมณ์ครับตู้ล่ะหมอเช่อ๋อๆโอเคโอเคอะกูเซนสมมาเช่ไปป่ะมาเช่ก็กูยูด่าเช่ยังว่านั่นไจ่ด่ากูเยไดโตที่กูยูก็ยังไจ่เลยว่าตรุ่ยอะสินไอ้เหล่าမျိုးอมวยดิที่มะคงกางๆเนี่ยไอ้เหล่าမျိုးยอกจ้าปုံเนี่ยမျိုးไจ่ตะโบจ่าเลยป่ะเนาะตะโบจ่าซอพี่ก็นาวว่ากูอกกะแม่หมองเอ๊ะจะไจ่ด่าป่ะเนาะไอ้เหล่าမျိုးตรุ่ยดิก็ปုံทั่วไปซอยังว่าซอโอเปบ่าโอ้ชิงน่ะเดี๋ยวตะเล่ดิชิงน่ะตรุ่ยฎับปုံนี่โอ้ไอ้เหล่าမျိုးชิงน่ะตู้ปုံก็เลยชิงเก๋ปูดิไอ้เหล่าမျိုး
ဆိုတော့အရင်တည်းကကိုသူကစီနီယာပါကိုရက်စီနီယာပေါ့နော်ဆိုတော့အရင်တည်းကကိုကအရင်သဘောကျခဲ့တဲ့ idol တွေမှာပါပေါ့နော်ဆိုတော့ချင်းရောက်ကံကောင်းတဲ့မင်္ဂလေးလို့ပဲကိုကခံယူပါပေါ့ဆိုတော့ကိုသဘောကျတဲ့သူနဲ့တစ်ချိန်မှာအဲဒီလိုမျိုးအဲဓာတ်ပုံတူတွဲရိုက်ခွင့်ရဆိုတော့ feeling ကတော့အရင်မိုက်တယ်ပေါ့နော်ဆိုကိုကြီးကကျေးဇူးတင်တယ်ပစချေတကယ်ကြိုက်ခဲ့တာပါအတီးပြောဟိုချက်ပုံတော့သူ့ကိုပြရလေမယုံမှာဆိုလို့ဒိတ်တင်နေပြပုံစေ့ထားဒိတ်ကိုတွေ့လာကိုကြီးဖားတာမုံတော့လို့ယင်းနေရစေ့ထားလို့လို့ပြောအရင်နဲ့အရန်ကြိုက်တယ်ပြီးတော့နောက်တစ်ခုအရန်အောင်မြင်စေချင်တယ်ပေါ့နော်ဒါအရင်တော့အသိတဲ့အတိုင်းပဲနည်းနည်းလေးအခွင့်အလမ်းသိမ့်မရဘူးဆိုကိုကြီးကိုပြတော့အဲ့ချက်ကြီးတဲ့နေရာပြင်စေပြည့်စေချင်တယ်ပေါ့နော်အဲ့လိုပဲတကယ်နေရာရတဲ့သူဖြစ်စေချင်တယ်ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်အခုလည်းကျွန်တော်ကိုဒါဆွဲခေါ်ပေးတာပေါ့နော်ဆိုတော့ဒါတကယ်ကိုကျေးဇူးအများကြီးတင်တယ်အဲဒါလိုချိန်မျိုးမှာကျတော့သူ့အနေနဲ့ကဒါ follower အဖြစ်ကောဒါအဲရ fame အဖြစ်ကောပေါ့နော်ဆိုတော့သူ့အနေနဲ့ကအရန်ကိုရှေ့ရောက်နေတဲ့အချိန်မှာကျွန်တော်တို့လှည့်ကြည့်ပြီးတော့မှပြန်တွဲခေါ်ပေးရတဲ့အတွက်ကျွန်တော်အရန်ကြည့်တယ်ပေါ့ကိုကမင်းကိုမော့ကြည့်ခဲ့ရတာပေါ့အာလှည့်ကြည့်နေတော့မော့ကြည့်ခဲ့ရတာဒါပေမဲ့အရှင်းအရှင်းဆိုပြီးတော့အရှင်းတိုင်းပြောတာပါတကယ်ပြောတာပါကျွန်တော်ရင်ထဲကပြောတာပါဒီစကားတော့လေဆိုတော့ချေကတအားသဘောကောင်းတယ်စိတ်ထားတအားကောင်းတယ်ပေါ့နော်ဆိုတော့တကယ်တမ်းပြောရမယ်ဆိုလို့ရှိရင်တော့ဒါထင်တော့မထင်ထားဘူးပေါ့နော်နေပြီးတော့ကျွန်တော်ဘဝမှာကျွန်တော်တွေ့ဘူးတဲ့ပေါ့နော်ဒါမြင့်ပညာရှင်တွေထဲမှာနေတစ်ခါမှမတွေ့ဘူးလို့အောင်ကိုသူကအဲ့လိုမျိုးလေးစိတ်ထားလေးကောင်းနေတာကိုတွေ့ရတဲ့ပုံမှာကျွန်တော်အယံဝမ်းသာတယ်တကယ်ဆိုတော့ဟုတ်ဆိုတော့အကြိမ်ခုမှတရမှာကိုအကာကျော်ပေါ့နော်ကိုအကာကျော်ကလည်းအယံတော်ပါတယ်သူကနေပြီးတော့မှ creative တအားဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အချိန်နဲ့ရကျတော့နေပြီးဘာအမှတ်တရရှိလဲဆိုတော့ကအဲရိုက်နေတဲ့အချိန်မှာတရားတော်လေးကဒါ romance ရိုက်တာပေါ့နော်ဆို romance ဆိုတဲ့ခါကျတော့အဲတရားတော်လေးတအားကက်ရတဲ့အချိန်မှာသူကရှက်အဲရှက်ပြီးရီရီပါရောရီပြီးခဏ break လဲရပြန်ပြီးသူတစ်ချိန်လုံးရီနေတယ်ဘာလို့မျိုးလေးအားလေးအမှတ်တရတခုဖြစ်ပါတယ်ဟုတ်နော်ဓာတ်ပုံထွက်လာတဲ့အချိန်မှာကျတော့ချဲချဲကိုချဲတဲ့ကိုကြီးကိုကြည့်ရအကြည့်အချိန်ဟာကိုကြီးရမ်းမိုက်တယ်ဗောဒီထဲမှာတင်မလားတချို့ကအဲ့မှာ share တွေရမ်းများတယ်ကိုကကျတော့သူ့ကိုပဲကြည့်နေတာအဲ့တည်းဆင်ပြေးလာဆောက်လိုက်ပြန်ပြီဆိုပြီးတော့လည်းပြောတယ်သိရမလားငါအစင်ကိုဆောက်သွားလိုက်ပြန်တချို့တွေကလည်း caption လေးနဲ့ share ကြတာဟုတ်သိရမလားအဲဒီ soil ကြီးကအပြိုးကြီးလုတ်ပြီးတော့ look ကိုမလုပ်ဘူးတယောက်တစ်ယောက်ကိုဆွဲပြီးတော့ရိုက်နေရတာပဲဆိုပြီးအဲ့လိုပြောတာပေါ့နော်သဘောကျအပြိုးလေးပါဘယ်အပြိုးကြီးရမှာအပြိုးလေးပါငွေလေးမရှိသေးဘူးဆိုတော့ကိုယ်ကမော်ဖီပါတင်ထားတဲ့သူတယောက်နဲ့ဒီအနီးကဟိုရိုက်တာမှပုံမှန်မဟုတ်ပါဘူးဘင်္ဂလားက wedding လို့ပုံစံလေးကိုမှအနီးကတည်းသူ့သက်ကိုရိုက်လိုက်ရတယ်ဒီခေါင်းကလေးရှိတာအဲအဲဘယ်လိုပြင်ကောင်းလဲမကြောက်ဟောဖြစ်ပါတယ်ဘယ်လိုပြောမလဲကိုကြိုက်တဲ့သူဆိုတော့လူဆိုတော့လည်းအိမ်မက်ရှိရဲ့လေးသိရမှာလားကွာအချက်ငါဒီလိုဘဲလေးနဲ့တော့ဒီလိုရိုင်းနိုင်ရမယ်ဆိုတော့အိမ်မက်ကိုပြည့်သွားတာပေါ့နော်အဲဒါကြောင့်မလို့တချို့တွေပြောရလေအချိန်သေးလို့မျိုးအပြိုကြီးလှုပ်ပြီးတော့ခမမိုက်ဘဲနေပဲတွဲမယ်ဆိုပြီးတော့အဲ့လိုပြောရပါဘာလဲအဲ့လိုခမမိုက်ဘဲနေကိုဘွားမှာတွဲခွင့်ရခဲ့တယ်ပေါ့ကိုယ်ကအဲ့တော့ပီတိတော့အရင်ဖြစ်ပါတယ်မြောက်လို့ပြီးပြီလားမြောက်တာမဟုတ်ဘူးတကယ်ပြောအပြင်မှာကိုယ်ကအရင်ချော်တယ်နည်းချော်ရဲဆိုတာကြည့်ကောင်းတယ်ပေါ့ချဲအစင်ပေါ့နော်ပြောမှဆိုချဲရိုးလို့အဲ့လိုမျိုးကြိုက်တဲ့အစင်လေးဆိုတော့လုံးဝပြတ်တူပေါ့နော်သဘောတူကြရဲအဲ့လိုမျိုးပေါ့နော်ကြိုက်ကြရဲပေါ့နော်ဒီတော့အရင်ကျေးဇူးတင်ပါတယ်အဲ့လိုအဲဘာလို့လဲမဟုတ်ပါဘူးဒါပေမဲ့တကယ်ကြီးဒါမသိဘူးဟိုတစ်တော့တွေမှာတော့သူတို့တင်ပြီးတော့လေသူတို့ကအတီယူလိုက်တာလားမသိဘူးဘာညာအဲ့လိုမျိုးကြီးကိုကသဘောကျတယ်ဘာလို့ကြည်နေလဲဘာဖြစ်နေနေပါကွာအချင်းခံရတော့လည်းနင်းလာကွယ်အစင်လေးပဲဟိုနော်အဲ့လိုပဲတွေးလိုက်ပါလေဘာမှမတွေးဘူးဘောအဲ့လိုဒီပုံလေးပုံမှာပေါ့နော်ဒါဟိုပရိသတ်ရဲ့ဒါ feedback ပေါ့နော်ဆိုတော့ feedback တွေကအရန်ကောင်းတယ်ဆိုတော့ရန်ကောင်းတယ်ဆိုတော့တော်တော်များများကလည်းအရန်သဘောကျတဲ့ပြည်မှာကျွန်တော်အခုဆိုလို့ရှိရင်နေပြီးတော့အပြင်နေပါတယ်သွားတဲ့ခါကျတော့ message တွေပါရင်တွေ့လို့ရှိရင်သူတို့တော့ပြောတယ်ပေါ့နော်ဆိုတော့အရန်လှတယ်အရန်မိုက်တယ်ဆိုတဲ့ခါကျတော့ကျွန်တော်တို့နေပြီးတော့ပင်ပန်းရချူဒါတအားနဲ့တယ်လို့ကျွန်တော်တို့ပြောနှစ်ယောက်လုံးအိနေရအရန်ပင်ပန်းနေရသူဆိုလည်းအိနေရဆိုလို့ရှိရင်ညဘက်မှာသူရှိုးသွားဆိုပြီးတော့မှကိုဒီခီးရနေပြီးတော့ကားမောင်းလာမှအိတ်ဖဲနဲ့ကိုတခြားကြိုးစားပြီးတော့မှပေါ့နော်ဆိုရိုက်ပေးရတဲ့တခြားမလို့နှစ်ယောက်လုံးလည်းအရန်ပင်ပန်းထားရတယ်ပေါ့အဲ့လိုမျိုးဆိုအဲ့တော့လည်းကျွန်တော်ဝမ်းသာပါတယ်ပါပြီဟုတ်နှစ်ယောက်ခင်တာတော့ကြာပြီလားအဲတိရတော့ကြာပါပြီဒါအခုမှပေါ့နော်ကျွန်တော်တို့ကနေပြီးတော့ပို့ပြီးတော့မှခင်ခင်မင်မင်လေးဖြစ်လာတာပေါ့ခင်ခင်မင်မင်ချစ်ချစ်ခင်ခင်ပေါ့ချစ်ချစ်ခင်ခင်ဖြစ်လာလက်ရတပင်ဒီရှိရတော့ပို့ချစ်ကြရတယ်ပေါ့အဲ့လိုမျိုးဖြစ်နေအခုလောဆယ်သရီတို့ဒီကပုံလေးเนี่ยထပ်ပြီးတော့มาย้ายထားอ่ะเนาะไอ้ย้ายထားရရှိတယ်ထပ်ပြီးတော့มาลาออกมั้ย
အခါကြာရင်လည်းအပေးပါအောင်လို့အရန်ရူထားတယ်အဲ့ဒီပထမကားထက်ပို့ပြီးတော့နော်ဟုတ်ပို့ပြီးတော့မှရူထားအဲ့ဒီအချိန်မှာအရန်ချစ်သွားကြပြီလေရိုက်တဲ့အချိန်မှာဆက်စားကျွန်တော်ကလည်းနည်းနည်းရှင်းခုံလုံးမရှိသေးဘူးအဲ့ဒီအချိန်မှာချစ်သွားကြတယ်အရန်နေမသိရင်တကယ်လက်ထက်တာကြာနေတော့အဲ့ပုံလေးထွက်လာတဲ့တစ်ချက်ချင်းတော့အထီကိုကျွန်တော်တို့ကနေပြီးတော့မှကြိုးစားလေးဖန်တီးထားပါတယ်ဟုတ်ဟုတ်ကဲ့ပို့ပြီးတော့သဘောကျတယ်ပြီးတော့အဲအတဝင်လောက်တယ်လောက်မဟုတ်ဘူးတအားဝင်တယ်အရန်ဝင်တယ်နော်ရန်ဝင်တယ်ဟုတ်တယ်ဒါပေမဲ့အဲ့တည်းမှာတပုံကရိုက်တဲ့ချိန်မှာလေကျတို့အဲ့လိုမျိုးအဲ့ချိန်မှာကျတော့နည်းနည်းပို့ပြီးတော့ရင်းနှီးသွားပြီဆိုတော့လေအာမုကပို့ပြီးတော့ကောင်းတာပေါ့နော်အဲ့ချိန်မှာဆိုတော့အဲ့တပုံနဲ့ပထမဟာမှာတော့နည်းနည်းလေးသူကလည်းပို့နေရမှာမသိဘူးဖြစ်နေတယ်နော်နောက်ပိုင်းကျတော့အရန်ဟာမှုနေဖြစ်သွားပါတယ်ဟုတ်